ဝိပဿနာအထုတ်တဲ့ပုဂ္ဂိုလ်များပါတဲ့ဘယ်လိုကျိုးရှိပါလိမ့်မလဲလို့ဒကာသိုက်တို့ဒကာမိဥလာဘုရားမေခွန်ထုတ်လို့ရှင်းရှင်းဟောဒီကအတိတ်ဘဝအဝိဇ္ဇာနဲ့သင်္ခါရကအတိတ်ဘဝဝိညာဉ်နဲ့ဥပါဒနာဖသဝေဒနာကဒီထုတ်ဘဝဘဝပဲသနာဥပါဒံကံတွေရောဒီထုတ်ဘဝဘဝပဲဟုတ်တော့အကြောင်းဖြစ်နေအနာကအကြောင်းဘဝတော့ဒီထုတ်ဘဝဘဝအကြောင်းလားဒီအနာကဒါရင်အကျိုးပေးမယ်အကြောင်းဖြစ်ဝိညာဉ်နဲ့ဒီဇာတိကရမရဏနာခြင်းအကြောင်းမဖြစ်ဘူးလားဒါကြောင့်ဘဝကတော့ပြည့်စုံပါဘဝပါပဲတဲ့ယခုဘဝပါပဲတဲ့တို့တော့သူအကြောင်းဆိုတဲ့တရားဖြစ်နေသောကြောင့်အနာဂတ်အကျိုးပေးမယ်မပေးဘူးဒါဖြင့်အနာဂတ်အကြောင်းကဘယ်နှခုလုံးမေးရင်ဟောဒီသာတဏှာရှင်းမလားအဲဒကာဓမ္မတို့ဒီကနေပြီးပြောတော်မူဒကာကျွဲဒီဘက်ကသာတာပေါ့ဒီအနာဂတ်ဘဝသာဒီကမပြောတော့နဲ့လာပါလားလာပါလားကြက်ကြက်စဉ်းစားပါကြက်ကြက်စဉ်းစားပါဒီကနေပြီးဒီကလာမပြောတော့ဘူးဆိုလို့ရှိရင်ဖြင့်မောက်ဒကာရမတွေဝင်ွက်မယူတော့ဘူးဝိပဿနာမဝင်ွက်မယူဘူးလောကုတ္တရာမဝင်ွက်မယူတော့ဘူးဆိုရင်ဖြင့်ခမည်းတော်သစ္ဆုပန်ဘဝကနေပြီးဒီကလာဒကာရမတွေအနာဂတ်ကြောင်းတွေမလုပ်ဘူးလားသေရိရှာမယ်လည်းဘာအကျိုးတွေရနာပါနာတော်ကျိုးမရဘူးလားအကျိုးဆိုတာကသာတိသရမတ္တမရအင်းဒါဖြင့်ဒကာရမတို့တရားလည်းအာမထုတ်တရားလည်းမနာတဲ့ပုဂ္ဂိုလ်တွေဘာတွေများလုပ်နေသလုံးဆိုတာပေါ်လာဘာတွေလုပ်နေပါလဲအနာကအကြောင်းတွေလုပ်ဟာဘာတွေများလုပ်နေကြပါလဲဟုတ်တယ်လို့ဒီနာဂာကြောင့်လေလုံးနေရတာတော့လို့မေခွန်တော်လို့ရှင်းတပည့်တော်ကနောက်ဘုရားဟုတ်လားဒုက္ခသစ္စာနဲ့ဥဇာပွဲမှာသူလို့ဖြာပြန်မလားဘယ်လိုရောက်ကြမလဲဒုက္ခမှာပါဘာလို့အော်ငယ်ပေါင်းဖြစ်နေလို့လားမမေ့ရဘူးလားပြန်မလားအဲ့တော့ခင်ဗျားတို့ဒီလိုတရားကြီးဒကာကျော်မသိရဘူးကျွတ်တော့ဘာဖြစ်စီလုံးမရကျွတ်တော့မှန်ပါအခုတော့ပြောဖို့လုံသေးလားလုံပါဘူးဝိပဿနာမှဒီကြားမဝင်လိုက်တော့ဘူးဆိုရင်ဖြင့်အနာဂတ်ကြောင်းတုံးမှုပြတ်သေးရဲ့မပြတ်ပါဘူးပေါ်ကြပေါ်ပါအဲ့ဒါကြောင့်ဒကာရမတို့သီလလေးတော့ဒါနလေးတော့နဲ့စဉ်သိမ့်မနေလိုက်ပါနဲ့ဆိုတာကိုအရေးကြီးဟောပါပဋိစ္စသမုပ္ပါဒ်မပြတ်ဘူးမှန်ပါရှင်းမလားကောင်းပြီသီလထဲမှာကပညာကဒီဝိဇ္ဇာဆိုတဲ့ပညာတွေကတော့ပြန်ကမ္မတက္ကတပညာလောက်တင်ပါနေ။အဝိဇ္ဇာကိုချုပ်အောင်လုပ်နိုင်တဲ့ပညာကမပါပါဘူး။အဲဒါကြောင့်ပြိဿသမုပ္ပါမပြတ်ပါဘူး။သဘောကျလား။ဒါဖြင့်ဓမ္မတို့အနာဂတ်အကြောင်းမှပြန်နှုတ်ပါလေ။အနာဂတ်အကြောင်းသုံးခုဒီကားလို့ဆိုရင်ဖြင့်မလုတော့ပါဘူးလို့ဗဇက်ကပြောလို့မရဘူး။အနာဂတ်အကြောင်းသုံးခုရှင်းနာကဒကာသက်ရေမဲဝင်မှမှန်ပါပါသဘောကျမဲဝင်မှအနာဂတ်အကြောင်းသုံးခုမလုပ်ဘူးဆိုတာသိချာမှန်တဲ့မှန်ပါပါမဲဝင်တော့မမှန်သေးပါဘူးဆိုတာပေါ်လာကြအင်းသမညာရေးတာတကယ်ရေးတာမဖြစ်လေစိတ်ခါနဲ့ခင်ဗျားတို့အနိစ္စဒုက္ခအနတ္တအဟံအရဟံနဲ့ဘာမှမရဘူးကိစ္စပြတ်ကိုမပြတ်ဘူးပြတ်ကြလားမပြတ်ပါဘူးဒကာရမတို့သိချာမှတ်ပါအဲ့ဒါခင်ဗျားတို့သမညာဆရာမလမ်းဆုံးနေလို့ရှင်းရတဲ့ဖြစ်ထွေလို့ဖတ်မှန်ပါဘူးရှင်းကြပါလားအဲ့ဒါကကျေဆရာစစ်ဆရာမှန်တွေ့တော့ဘုရားစစ်ဘုရားမှန်တွေ့တော့ဩဒုက္ခလောက်ကြီးပြန်မမိခရင်မပေါက်ကြလေတဘုံကြီးပါလားမှန်ပါဘူးမဆိုးလိုက်ဘူးလားဆိုးလိုက်ပါဘူးအမှန်တမ်းကြောက်ကြမကောင်းဘူးအာဒါဒါဖြင့်ဒကာရမတို့ဒီလိုပြိဿမှုပါကြီးကိုဒီလိုသိရတော့ဒီလိုသိတာကလောင်းညာသိဒီလိုသိတာကအစင်လိုက်သိလောင်းညာသိတော့ဒုက္ခသစ္စာသိအစင်လိုက်သိတော့ဘမှုရာသစ္စာသိလောင်းညာသိတော့ဒုက္ခသစ္စာအစင်လိုက်သိတော့ဘမှုရာသစ္စာမှတ်ထားပါလောင်းညာသိတော့အစင်လိုက်သိတော့ဘမှုရာသစ္စာဒါကြောင့်ဝေအဝိဇ္ဇာပြည့်စရာဆိုပြည့်စရာပါလားပြည့်စရာဆိုတာအကြောင်း
အဝိဇ္ဇာပြည့်စရာသိသာပါဟာအဆင်လိုက်ပြီတာဟုတ်အဲ့တော့အကြောင်းသမှုတွေကမသိဘူးလားတခါကြောင်းညာသိတဲ့ခါကြလို့ချင်းဖြင့်ကြောင်းညာကရာမရဏကဘာသစ္စာတော့ဓာတိကခါသာတိကဘာသစ္စာလဲခေကံကဒီလိုသိတော့ဘာသစ္စာတွေသိရလဲအင်းကြောင်းညာသိတော့ဒုက္ခသစ္စာသိရအစင်လိုက်သိတော့ဘောကြအဲဒါတွေကဘယ်နည်းကဝေဒနာနဲ့တဏှာကြမှာဖျားပွင့်ရမယ်လို့ဆရာဘုန်းကြီးကပြောတယ်မှန်ပါဝေဒနာနဲ့တဏှာကြမှာသောတာပန်ကြီးရမယ်မှန်ပါဘောကြဝေဒနာနဲ့တဏှာကြမှာသရကနာကံယန္တာဖြစ်ရမယ်မှန်ပါဒီလိုဒီကြားထဲမှာမက်ကန်းလို့ရှင်းဖြင့်သောတာပန်သရကနာကံဖြစ်နိုင်တယ်ဖြစ်နိုင်တာပြီးတော့မက္ကသစ္စာပြီးပြန်ဩဒီနည်းကဖြတ်တယ်ရှင်းဖြင့်ဒီနေရာမှာမက်ကော်လို့ရှင်းရင်တန်တရားပြတ်တယ်လို့သိတာဒီမက်ကသစ္စာသိတယ်။မှန်ပါဘူး။သဘောကျ။အဲဝေဒနာကတဏှာကြောင့်မက်ကော်မှတော်မယ်လို့ဆိုတာကဘာသစ္စာသိတာ။ဝေဒနာနဲ့တဏှာကြောင့်မက်ကိမမက်အာထုံမှဒီနေရာမှာဒီနေရာနဲ့ဥပဒနာရှုမှလို့သိတော့ဘယ်သစ္စာသိ။ဒီနေရာကမက်ကသစ္စာဒီနေရာထားလိုက်ရလို့ရှင်းဖြင့်ဒီဘက်ကလည်းအကုန်ချုပ်တယ်လို့မသိဘူးလားအဲ့ဒါကဘာသိတာနိရောဓသစ္စာသိတာတော်တော်ဘုဒ္ဓံတော်တော်ကိုဘုဒ္ဓံမိဒဂရမသိပြောသေးဘူးလားသစ္စာဘယ်နှပါးသိရသစ္စာသိတာပြန်ပြောလိုက်မယ်ပြန်ပြောလိုက်မယ်ဒဂရမတွေပဋိစ္စသမုပ္ပါဒ်ကြောင်းညာသိတော့ဘာသစ္စာသိအစဉ်အတိုင်းသိတော့ဘုရားဆရာဘုန်းကြီးကထည့်ပြီဝေဒနာနဲ့တဏှာကြောင့်ဖျောပြအောင်လို့သောတာပန်ဒီအောင်လို့ဆိုတော့ဒီကြောင့်လည်းမက်သွန်းလိုက်လို့ပြောတာပါ။မှန်ပါဗျာ။အဲ့ဒီလိုမက်သွန်းနိုင်တော့မက်သွန်းမှရမယ်လို့သိတော့ဘာသစ္စာသိ။မက်သွန်းလိုက်ပြီနော်ဒီနေ့ဘယ်ဘုရားတွေပြသွားလဲ။ဒီဘက်ကခေါင်းကပရိသေါမသိတဲ့တဏှာဥပါဒံကံဘဝဟုတ်လား။ဓာတုစရာမရဏတွေမပြဘူးလား။အဲ့ဒါတွေပြတ်တော့အဲ့ဒါတွေထုတ်တာမသိရဘူး။အဲ့ဒါဘာသစ္စာသိ။นิยอระติสสารติเลยဆိုတော့ဒကာကြီးကသိပြောတာကိုကျင်းမလားဒကာဓမ္မတွေသိပြောပြီဆိုတော့ပေါ်ကြကြကြစဉ်းစားပါဒီနေ့တိုးလာတဲ့စကားတွေသိပြီလားရောင်းပြန်ပြောလဲကြောင်းပြန်သိရအစင်လိုက်သိဘယ်နေရာမှာမေတ္တာရမယ်လဲသိရမေတ္တာတစ္ဆာသိတယ်ခင်ဗျားတို့ဘယ်နေရာမှာမေတ္တာရမယ်လို့မသိဘူးနကူကဒီခုတော့ဘယ်နေရာမေတ္တာရမှာဝေဒနာနဲ့တဏှာကြောင့်မှမေတ္တာပြီးရှုမယ်ဆိုလို့ရှုရပြီမယ်လို့သိတာကဘာသိတာအဲ့ဒီမေတ္တာနိုင်လို့ရှိရင်ဘာတွေချုပ်သွားတယ်လို့ဆိုလဲတဏှာတာဘာတွေချုပ်သွားအဲ့ထုတ်တာသိတာကဘာသိတာကျမ်းလားဒါပြန်ဝေဒနာနဲ့ကနာကြောင့်မက်ထားရမယ်ဆိုပြီးမက်ပြောင်းလုပ်နိုင်တဲ့ပုဂ္ဂိုလ်ဒီမက်ကသစ္စာဝန်နဲ့ရောက်မှန်ပါဘုရားဒါကြောင့်မရောက်လားဝေဒနာနဲ့ကနာကြောင့်မှဒီနေရာကရှိအောင်မှာပဲလို့သိတာဒီမက်နဲ့ရှိအောင်မှာပဲဆိုတာမသိကြဘူးလားဒီကြားထဲမက်ဝင်မှနေရာကျမယ်လို့ဆိုတာဒီတကယ်လဲဝင်အောင်အားထုတ်လိုက်တဲ့ပုဂ္ဂိုလ်မှာဖြစ်ပြနေအောင်အားထုတ်တဲ့ပုဂ္ဂိုလ်မှာမတ်ဝင်ဘူးလားအဲ့ဒီမဲ့ဘာသစ္စာဒီမဲ့ဝင်လာတော့ချုပ်သွားတဲ့တရားတွေမသိဘူးလားဘယ်ကစချုပ်ပါလိမ့်ကျေကျေပြောသာအဲ့ဒီချုပ်သွားတာတွေကဘာသစ္စာဘောလာအဲနိရောဓသစ္စာနိဗ္ဗာန်ဆိုတာဒီခမည်းတော်ယခုအားထုတ်ရင်ယခုနိဗ္ဗာန်ရမဲ့ခင်ငါးပါးနဲ့ပြည့်စုံတဲ့ယခုခဏနိရောဓနိဗ္ဗာန်ရပါလေจิตပါပြည့်စုံအားထုတ်ရင်သေသေးချာချာသောတာပတိမဲ့မြင်တဲ့နိဗ္ဗာန်သိချာရတာပဲမရပါဘူးလားရှင်းမလားဒါပြန်နိဗ္ဗာန်ကိုရှားကြံလို့ရှိဒကာရမတို့ခန္ဓာကိုယ်ထဲမှာရှားပါဆိုတော့ရှင်းခန္ဓာကိုယ်ထဲမှာရှားနိဗ္ဗာန်ကြာခြင်းပဲရှားခန္ဓာကိုယ်ဆိုတာပရိစ္ဆေသမုပ္ပါဒ်ဘယ်မျိုးရှိသေချာခြင်းတော့မဟုတ်ဘူးခန္ဓာကိုယ်ဆိုတာပရိစ္ဆေသမုပ္ပါဒ်ဘယ်မျိုးရောသေစုပ္ပန်ခန္ဓာလေး
အနာဂတ်ခန္ဓာကိုယ်မှာမရှိဘဲနဲ့သွားကြံနေအတိတ်ခန္ဓာသွားကြံနေတဲ့အဘူဘုကိုယ်ရှိရလားကိုယ်ရှိတာဘယ်နှပါးရှိအဲအဲ့ဒီဖြစ်ပါတဲ့မာတဲ့နိဗ္ဗာန်ချပါဘာရောက်ပါလိမ့်ကြလားကလောင်နာတော့ခန္ဓာကိုယ်ရဲ့ရှားမယ်ကွာနိဗ္ဗာန်နိဗ္ဗာန်မင်းတို့တီယိုကျွန်းသွားပြီးဒီကကမရှားပါနဲ့မှန်ပါအိန္ဒိယသွားပြီးဖရာဘုရင်နိဗ္ဗာန်ရတယ်မလို့မရှားပါနဲ့မှန်ပါဘယ်ရှားရတလောင်နာတော့ခန္ဓာကိုယ်ရဲ့ရှား